Chapter 1 Introduction to Control System အခန်းပဲဖြစ်ပါတယ်။ဒီသင်ခန်းစာကတော့ဒီဘာသာရပ်ရဲ့ဒုတိယအပတ်သင်ခန်းစာပဲဖြစ်ပါတယ်။ဒီတစ်ပတ်အတွက်ပထမဆုံးသင်ခန်းစာမှာ Representation of the Problem the Model ပြဿနာတွေကိုဘယ်လိုပုံစံနဲ့ဖော်ပြမလဲဆိုတဲ့အကြောင်းကိုရှင်းပြမှာပဲဖြစ်ပါတယ်။ပြီးရင်တော့ Control System မှာသုံးတဲ့အဓိကဝေါဟာရတွေ Control System Terminology တွေကိုသင်ကြားပေးပြီးတော့မှတကယ်လက်တွေ့မှာ Control System တွေကိုဘယ်လိုအသုံးပြုလဲဆိုတာကိုဥပမာတွေနဲ့ရှင်းပြသွားမှာပဲဖြစ်ပါတယ်။သင်ခန်းစာနောက်ဆုံးမှာတော့သင်ယူမှုကိုထောက်ကူဖြစ်စေဖို့အတွက်လေ့ကျင့်ခန်းတွေကိုထည့်သွင်းလှုပ်ဆောင်သွားမှာပဲဖြစ်ပါတယ်။အတူတူပြောရရင်တော့ Control System တွေကို theory ဘိုင်းရောပြဿနာဖြေရှင်းနိုင်တဲ့စွမ်းရည်ပိုင်းမှာတိုးတက်လာအောင်ရည်ရွယ်ပြီးတော့မှပြည့်ပြည့်စုံစုံလေ့လာနိုင်မှုအတွက်စီစဉ်ထားတဲ့သင်ခန်းစာတစ်ခုပဲဖြစ်ပါတယ်။ဒီတစ်ပတ်သင်ခန်းစာကိုသင်ကြားရတဲ့ရည်ရွယ်ချက်တွေကတော့ control system တစ်ခုကိုလေ့လာတဲ့အခါအဲဒီစနစ်တွေမှာဘာတွေပါလဲဘယ်လိုစိတ်ပိုင်းတွေနဲ့တည်ဆောက်ထားလဲဘာတွေက variables ပြောင်းလဲနိုင်တဲ့အရာတွေလဲဘာတွေက constraints ပြောင်းလဲလို့မရတဲ့အရာတွေလဲပြီးတော့ဒီ system ရဲ့ရည်ရွယ်ချက်ကဘာလဲဆိုတာကိုနားလည်လာနိုင်မယ်ဒုတိယအနေနဲ့ problem တစ်ခုကို block diagram နဲ့ဖော်ပြနိုင်လာမယ်အဲ့လိုဖော်ပြနိုင်ခြင်းအပြင် problem တွေကိုပို့ပြီးတော့နားလည်လွယ်လာမယ်မြင်သာလာမယ်နောက်ဆုံးအနေနဲ့ကတော့ control system မှာသုံးတဲ့အသုံးအနှုန်းတွေအများကြီးရှိပါတယ်ဥပမာ input output feedback စတာတွေပေါ့ကျမတို့အနေနဲ့အဲ့ဒီရောဟာရတွေကိုနားလည်မှသာ control system အကြောင်းကိုတည်ရည်ကြကြပြောနိုင်ဆွေးနွေးနိုင်မှာပဲဖြစ်ပါတယ်ဒီသင်ခန်းစာပြီးသွားတဲ့အခါမှာ control system ရဲ့ terminology တွေကိုနားလည်လာနိုင်မှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ representation of the problem ကိုရှင်းပြပေးမှာပဲဖြစ်ပါတယ် Why is it important to represent system configurations? ပတ်သက်တဲ့ control system တစ်ခုနဲ့ပတ်သက်တဲ့ပြဿနာတစ်ခုကိုဖြေရှင်းခြင်းနဲ့ဆိုရင်အဲ့ဒီစနစ်ကိုဘယ်လိုတည်ဆောက်ထားလဲဘာတွေနဲ့ဖွဲ့စည်းထားလဲဆိုတဲ့အချက်လက်တွေကိုသေချာစူးစီးပြီးတော့မှလေ့လာရလွယ်ကူအောင်ဒီဇိုင်းရေးစည်းဆွဲရလွယ်ကူအောင်ကောင်းမကောင်းအကဲဖြတ်ရလွယ်ကူအောင်ဖော်ပြနိုင်မှုလိုပါတယ်အဲ့လိုအစိပ်ပိုင်းတွေနဲ့စနစ်တစ်ခုလုံးကိုဖော်ပြဖို့အတွက် control system မှာအဓိကအားဖြင့်ပုံစံ၃ခုသုံးပါတယ် differential equations and other mathematical relations သုံးပြီးတော့မှ control system ရဲ့တည်ဆောက်ပုံအလုံးလုံးပုံတွေကိုဖော်ပြခြင်းဒုတိယကတော့ block diagram နဲ့ဖော်ပြခြင်းတတိယကတော့ signal flow graph နဲ့ဖော်ပြခြင်းတို့ပဲဖြစ်ပါတယ်ခုဆက်ပြီးသင်ကြားမယ့်အကြောင်းအရာကတော့ control system terminology ပဲဖြစ်ပါတယ် system တစ်ခုမှာ input ကနေဘယ်လို output ထွက်လာတယ်ဆိုတာကိုအလွယ်တကူမြင်သာအောင်ပုံနဲ့အတူချုံပြီးတော့မှဘယ်လိုဖော်ပြနိုင်မလဲ block diagram နဲ့ဖော်ပြနိုင်ပါတယ် block diagram ဆိုတာကစနစ်တစ်ခုရဲ့ input နဲ့ output ကြားမှာဘယ်လိုဆက်ဆက်နေလဲဆိုတာကိုပုံနဲ့ဖော်ပြထားတာပါဒီ block diagram ပုံလေးမှာဆိုရင်အဓိကအပိုင်း၃ပိုင်းပါဝင်ပါတယ်ပထမဆုံးအပိုင်းကစနစ်ထဲကိုထည့်လိုက်တဲ့ input ပြီးရင် block ဒီ block ဟာဆိုရင်စနစ်ရဲ့အစိပ်ပိုင်းတစ်ခုကိုကိုစားပြုပါတယ် block ရဲ့အတွင်းမှာစိပ်ပိုင်းရဲ့နာမည်ဒါမှမဟုတ်သင်္ချာနည်းနဲ့ဘယ်လိုပြောင်းလဲပေးတယ်ဆိုတာကိုရေးနိုင်ပါတယ်နောက်ဆုံးတစ်ခုက output စနစ်ကနေထွက်လာတဲ့ရလဒ်ပါညကတော့ input ကနေ output ကိုဘယ်လိုသွားတယ်ဆိုတာရဲ့လာရကိုပြတာပါ block diagram ဟာ control system တစ်ခုရဲ့အစိပ်ပိုင်းတွေချင်းချင်းဘယ်လိုအလုပ်လုပ်လဲဆိုတာကိုနားလည်ဖို့အတွက်အသုံးဝင်ပါတယ်ဒီ slide မှာ block diagram ရဲ့ဥပမာတစ်ခုကိုရှင်းပြထားပါတယ်။ block diagram မှာပါတဲ့ရှုခံပုံလေးဟာ system တစ်ခုရဲ့အစိပ်ပိုင်းတစ်ခုကိုကိုစားပြုပြီးတော့မှအဲ့ဒီအစိပ်ပိုင်းကဘာလုပ်တယ်ဒါမှမဟုတ်သူ့ရဲ့နာမည်ဒါမှမဟုတ် input ကို output ပြောင်းဘလို့သင်္ချာနည်းနဲ့ပြောင်းလဲပေးမလဲဆိုတဲ့သင်္ကေတတွေကိုသူ့ထဲမှာရေးထားလေးရှိပါတယ်။ဘယ်ဘက်ချမ်းမှာဆိုရင် control element input တစ်ခုကို control element လို့နာမည်ပေးထားတဲ့ block တစ်ခုတွေကိုထည့်လိုက်ပါတယ်။ block က input ကိုတစ်ခုခုလှုပ်ဆောင်ပြီးတော့မှ output အနေနဲ့ပြန်ထုတ်ပေးပါတယ်။ဒီမှာ control element ဆိုတာဒီ system ကိုထိန်းချုပ်တဲ့အစိပ်ပိုင်းတစ်ခုကိုကိုစားပြုပါတယ်။ညာဘက်ချမ်းပုံမှာအဲ့ဆိုတဲ့ input တစ်ခုကို d/dt လို့ရေးထားတဲ့ block တစ်ခုတွေကိုထည့်လိုက်ပါတယ်။ d/dt ဆိုတာသင်္ချာမှာ derivative ကိုကိုစားပြုပါတယ်။ဒါကြောင့်ဒီ block က x ရဲ့ပြောင်းလဲနှုန်းကိုတွက်ထုတ်ပြီး y equal dx by dy အနေနဲ့ output ထုတ်ပေးပါတယ်။ဒီနေရာမှာ output ဟာ input x ရဲ့ y နဲ့ဆိုင်တဲ့ပြောင်းလဲနှုန်းပဲဖြစ်ပါတယ်။ block diagram တွေမှာပေါင်းတာတို့နှုတ်တာတို့လုပ်ထားတဲ့အခါ
ပုံမှန် student block အစားစောင်းဝိုင်းတိတိလေးကိုသုံးပါတယ်ဒီစောင်းဝိုင်းလေးကို semi point လို့ခေါ်ပါတယ်စောင်းဝိုင်းနဲ့ဝင်လာတဲ့မြားတွေမှာအပေါင်းဒါမှမဟုတ်အနှုတ်သင်္ကေတလေးတွေတက်ထားပါတယ်ဒါကဘယ် signal တွေကိုပေါင်းပါလဲဘယ် signal တွေကိုနှုတ်ပါလဲဆိုတာကိုပြတာပါsemi point ကနေထွက်သွားတဲ့ output ကတော့ဝင်လာတဲ့ input တွေရဲ့အပေါင်းဒါမှမဟုတ်အနှုတ်အဖြေပဲဖြစ်ပါတယ်ဘယ်ချမ်းပုံမှာဆိုရင် x ဆိုတဲ့ input တစ်ခုကမြားနဲ့ semi point နဲ့ဝင်လာပြီးသူမြားမှာ plus သင်္ကေတပါပါတယ် y ဆိုတဲ့ input နောက်တစ်ခုကအောက်ကနေမြားနဲ့ semi point နဲ့ဝင်လာပြီးသူမြားမှာလည်း plus သင်္ကေတပါပါတယ် semi point ကနေထွက်သွားတဲ့ output ကတော့ x plus y ဖြစ်ပါတယ်ဆိုလိုတာက x နဲ့ y ကိုပေါင်းလိုက်တဲ့အဖြေပါညာဘက်ချမ်းပုံမှာ x ဆိုတဲ့ input တစ်ခုကမြားနဲ့ semi point နဲ့ဝင်လာပြီးတော့မှသူမြားမှာ plus သင်္ကေတပါပါတယ် y ဆိုတဲ့ input နောက်တစ်ခုကအောက်ကနေမြားနဲ့ semi point နဲ့ဝင်လာပြီးသူမြားမှာတော့ minus သင်္ကေတပါပါတယ် semi point ကနေထွက်သွားတဲ့ output ကတော့ x minus y ဖြစ်ပါတယ်ဆိုလိုတာက x ကနေ y ကိုနှုတ်လိုက်တဲ့အဖြေပါဒီ slide က semi point ရဲ့နောက်ထပ်ဥပမာတွေကိုရှင်းပြထားတာပါဒီပုံမှာ x ဆိုတဲ့ signal တစ်ခုကဘယ်ဘက်ကနေ semi point နဲ့ကို plus သင်္ကေတနဲ့ဝင်လာပါတယ် y ဆိုတဲ့ signal တစ်ခုကအောက်ကနေ semi point နဲ့ကို plus သင်္ကေတနဲ့ဝင်လာပါတယ် z ဆိုတဲ့ signal တစ်ခုကအပေါ်ကနေပြီးတော့မှ semi point နဲ့ကို plus သင်္ကေတနဲ့ဝင်လာပါတယ် semi point ကနေထွက်သွားတဲ့ output signal ကတော့ x plus y plus z ဖြစ်ပါတယ်ဆိုလိုတာကဝင်လာတဲ့ signal သုံးခုစလုံးကိုပေါင်းလိုက်တဲ့ရလဒ်ပါချုပ်ပြောရရင် semi point ကိုအသုံးပြုပြီး signal တွေဘယ်လိုပေါင်းနိုင်လဲဆိုတာကိုနောက်ထပ်ဥပမာအနေနဲ့ထပ်ပြီးရှင်းပြထားခြင်းပဲဖြစ်ပါတယ်ဒီ slide မှာဒီ block diagram က signal တစ်ခုကို block တစ်ခုထပ်ပို့ပြီးဒါမှမဟုတ် semi point တစ်ခုထပ်ပို့ပြီးတော့မှ input ဖြစ်သုံးခြင်းတဲ့အခါဘယ်လိုလုပ်ရမလဲဆိုတာကိုဥပမာအနေနဲ့ရှင်းပြထားပါတယ် take off point က signal ကိုဘာမှပြောင်းလဲမှုမရှိပဲမတူညီတဲ့လမ်းကြောင်းတွေကိုနေရာအနှံ့ပြားကိုတွားခွင့်ပြုပါတယ်ဥပမာနှစ်ခုပြပါတယ်ဘယ်ဘက်ချမ်းမှာ x ဆိုတဲ့ signal တစ်ခုလာနေပါတယ်ဒီ signal လမ်းကြောင်းမှာ take off point ဆိုတဲ့ set ကလေးတစ်ခုရှိပါတယ် take off point ရောက်တဲ့အခါ signal ဟာမူလလမ်းကြောင်းအတိုင်းဆက်သွားတယ်လို့အပေါ်နဲ့အောက်ကိုလည်းအတူတူ signal တွေပွားပြီးသွားတာကိုတွေ့ရပါတယ်ဆိုလိုတာက a signal ဟာလမ်းကြောင်းသုံးခုအတိုင်းဘာပြောင်းလဲမှမရှိဘဲနဲ့ထွက်သွားပါတယ်ပဲညာဘက်ချမ်းပုံကတော့ a ဆိုတဲ့ signal တစ်ခုလာနေတာကိုပြထားပါတယ် take off point မှာ signal ဟာမူလလမ်းကြောင်းအတိုင်းဆက်သွားတယ်လို့အောက်ကိုလည်းပွားပြီးတော့မှသွားပါတယ်အချုပ်ပြောရရင် block diagram တွေမှာ signal တစ်ခုကိုနေရာအများပြားမှာသုံးချင်တဲ့အခါ take off point ဆိုတဲ့အဆက်ကလေးကိုသုံးပြီးတော့မှ signal ကိုပွားယူနိုင်တယ်ဆိုတာကိုဥပမာနဲ့ရှင်းပြထားတာပါ signal ရဲ့တန်ဖိုးကတော့ပြောင်းလဲသွားခြင်းမရှိပါဘူးဒီပုံက control system တစ်ခုရဲ့ block diagram ကိုပြထားတာပါ reference input ဒါကလိုချင်တဲ့ output ရဲ့တန်ဖိုးပါ semi point ဒီနေရာလေးမှာ reference input နဲ့ primary feedback signal B တို့ကိုပေါင်းဒါမှမဟုတ်နှုတ်အလုပ်တွေကိုလုပ်ပါတယ်ဒီမှာပြထားတဲ့ plus or minus က feedback ကအပေါင်းနဲ့လည်းပြန်လာနိုင်တယ်လို့အနှုတ်နဲ့လည်းပြန်လာနိုင်တယ်ဆိုတာကိုပြထားခြင်းပဲဖြစ်ပါတယ် actuating signal ဒါက semi point ကနေထွက်လာတဲ့ signal ပါလိုချင်တဲ့တန်ဖိုးနဲ့လက်ရှိတန်ဖိုးတို့ရဲ့ကွာခြားချက်အရာကိုပြပါတယ် control element ဒီအပိုင်းက actuating signal ကိုလက်ခံပြီး manipulated variable m ကိုထုတ်ပေးပါတယ် manipulated variable m ဒါက control element ကနေဒီ plan ကိုထိန်းချုပ်ပေးဖို့လုပ်တဲ့အချက်ပြပဲဖြစ်ပါတယ် plan ဒါကတော့ထိန်းချုပ်ခြင်းနဲ့ set ဒါမှမဟုတ်ရင်လုပ်ငန်းစဉ်တစ်ခုပါဥပမာဘူဘေးစနစ်မှာဆိုရင်အခန်းဒါမှမဟုတ်ရင်လေးကိုဖြစ်နိုင်ပါတယ်ဝင်လာတဲ့ manipulated variable m နဲ့ disturbance တွေကြောင့် control output c ထွက်လာပါတယ် disturbance သူကတော့ plan နဲ့ output ကိုမလိုလားအပ်ပဲပြောင်းလဲစေနိုင်တဲ့ပြင်ပအကြောင်းအရာတွေအနောက်ရှက်တွေပဲဖြစ်ပါတယ် control output ဒါကတော့ထိန်းချုပ်ခြင်းတဲ့အရာလက်ရှိတန်ဖိုးပါဥပမာအခန်းရဲ့လက်ရှိအပူချိန်လိုမျိုးပေါ့နော် feedback element ဒီဘိုင်းက
output စီကိုတိုင်းတာပြီးတော့မှ primary feedback signal ပြီးအဖြစ်ပြောင်းလဲပေးပါတယ် primary feedback signal ဒါက feedback element ကနေလာတဲ့အချက်ပြပါ control output ရဲ့တိုင်းတာထားတဲ့တန်ဖိုးကိုကိုးစားပြုပါတယ်ဒီအချက်ပြကို summing point မှာ reference input နဲ့ပြန်နှိုင်းယှဉ်ပြီးနောက်ထပ်ထိန်းချုပ်မှုတွေလှုပ်ဆောင်သွားမှာပဲဖြစ်ပါတယ်အချုပ်အနေနဲ့ပြောရမယ်ဆိုရင်ဒီ block diagram က control system တကူဟာဘယ်လိုလုပ်လဲဆိုတာကိုပြသနေပါတယ်လိုချင်တဲ့ output ရဖို့အတွက်လက်ရှိ output ကိုတိုင်းတာပြီးတော့မှ feedback လုပ်ပြီးတော့မှထိန်းချုပ်မှုတွေလှုပ်ဆောင်သွားတာကိုမြင်တွေ့နိုင်ပါတယ်ခုဒီ slide 14 နဲ့ slide 15 မှာရေးထားတဲ့အကြောင်းအရာတွေကတော့ခုနပုံမှာရှင်းပြထားတဲ့ brief effect တစ်ခုချင်းစီရဲ့အဓိပ္ပာယ်ကိုစာသားနဲ့ပြန်ရှင်းပြထားခြင်းပဲဖြစ်ပါတယ်ဒီ slide မှာဆိုရင် automobile steering control system ရဲ့ဒီထိန်းချုပ်မှုစနစ်ကိုblock diagram နဲ့ပြထားတာပါဒါကဒီရင်မောင်းတဲ့သူကကားကိုဘယ်လိုထိန်းချုပ်မောင်းနေလဲဆိုတဲ့ close loop စနစ်ရဲ့ဥပမာတစ်ခုပါပုံမှန်ပါဝင်တဲ့အစိတ်ပိုင်းတွေနဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေကိုရှင်းပြပေးပါမယ် Desire course of travel ဒါကရင်မောင်းကသွားခြင်းတဲ့လမ်းကြောင်းပါရင်မောင်းရဲ့မျက်လုံးနဲ့အုံနောက်ကနေဆုံးဖြတ်ပြီးထည့်သွင်းလိုက်တဲ့ဥတီချက်ပါ Summing point ဒါကရင်မောင်းကဒါကဒီရင်မောင်းရဲ့လိုချင်တဲ့လမ်းကြောင်း Desire course of travel နဲ့တကယ်ကားရဲ့သွားနေတဲ့လမ်းကြောင်းအကျိုးရဲ့ course of travel ကိုနှိုင်းယှဉ်ပါတယ် Error ဒါကဒီရင်မောင်းရဲ့လိုချင်တဲ့လမ်းကြောင်းနဲ့တကယ်ကားရဲ့သွားနေတဲ့လမ်းကြောင်းဘလောက်ကွာခြားနေလဲဆိုတာကိုပြတဲ့ signal ဖြစ်ပါတယ်အကျိုးရဲ့ course of ပြီးသွားရင်ဒီdriver ကတော့ဒီသူက control element မှာ error signal ကိုလက်ခံရယူပြီး steering ကိုဘယ်လိုလှည့်ရမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုချပါတယ်ရင်မောင်းရဲ့အုံနောက်တဲ့လက်တွေကဒီနေရာမှာအဓိကလှုပ်ဆောင်ပါတယ် steering mechanism ဒါက plan ရဲ့အစိတ်ပိုင်းတစ်ခုပါပဲရင်မောင်းလှည့်လိုက်တဲ့ steering ရဲ့လှုပ်ရှားမှုကိုကားဘီးတွေကိုလှည့်တဲ့လှုပ်ဆောင်ချက်အဖြစ်ပြောင်းလဲပေးပါတယ်automobile ဆိုတာတကယ်ကားကိုယ်တိုင်ကိုရည်ညွှန်းပါတယ် steering ယန္တရားရဲ့လှုပ်ရှားမှုကြောင့်ကားရဲ့သွားနေတဲ့လမ်းကြောင်းပြောင်းလဲသွားပါတယ်actual course of travel ဒါကတကယ်ကားရဲ့လက်ရှိသွားနေတဲ့လမ်းကြောင်းမှာ measurement visual and design ဒါက feedback element H နဲ့တူပါတယ်ရင်မောင်းဟာသူ့ရဲ့မျက်လုံးနဲ့ကားရဲ့အနေအထားကိုကြည့်ခြင်းခန္ဓာကိုယ်ရဲ့ခံစားမှုဥမာကားစောင်းနေခြင်းတို့ကနေတကယ်ကားရဲ့သွားနေတဲ့လမ်းကြောင်းကိုသိရှိပါတယ်ဒီချက်လက်တွေကိုအသုံးပြုပြီးတော့မှလိုချင်တဲ့လမ်းကြောင်းနဲ့တကယ်ကားရဲ့လမ်းကြောင်းကိုနှိုင်းယှဉ်ပြီးအမှားယွင်းရှိရင် steering ကိုလှည့်ခြင်းအပြင်ကားရဲ့လမ်းကြောင်းကိုပြုပြင်ပါတယ်တကယ်ကားရဲ့လမ်းကြောင်းပြောင်းသွားတာကိုရင်မောင်းကပြန်ပြင်ပြီးတော့မှလိုအပ်တယ်လို့ထပ်မံထိန်းချုပ်ပါတယ်ဒါက feedback control system ရဲ့အဓိကလှုပ်ဆောင်ပုံပါဒီ slide မှာဆိုရင် exercise တစ်ခုအနေနဲ့လိုလျောက်ချိန်ညှိနိုင်တဲ့ကင်မရာ auto focus ကင်မရာရဲ့ open loop ထိန်းချုပ်မှုစနစ်ပေါ့နော်ဒီစနစ်ရဲ့ block diagram ကိုပုံနဲ့ရေးဆွဲပြီးရှင်းပြခိုင်းတာဖြစ်ပါတယ်အဲ့တော့ဒီ slide မှာဆိုရင်ဒီ block diagram ရဲ့ပုံကိုရေးဆွဲပြထားပါတယ် auto focus camera ရဲ့အဓိကလှုပ်ဆောင်ချက်က man blue နဲ့ digital sensor ကြားကအကွာအဝေးကိုအလိုလျောက်ချိန်ညှိပေးဖို့ဖြစ်ပါတယ်ဒီလိုချိန်ညှိပေးလိုက်ခြင်းအပြင်မှန်တဲ့ပုံရိပ်ကဖလင်ပေါ်မှာရှင်းရှင်းလင်းလင်းပေါ်လာမှာဖြစ်ပါတယ်သူ့ရဲ့လှုပ်ဆောင်ပုံကတော့ကင်မရာကပြည့်မဲ့စီကိုအနီရောင်ရောင်ကြီးဒါမှမဟုတ် ultrasound line ကိုလွှတ်လိုက်ပါတယ်ကင်မရာရဲ့ကစင်ဆာတစ်ခုကအလင်းနှန်းသို့မဟုတ်အတန်လိုင်းပြည့်မဲ့စီသွားပြီးတော့မှပြန်လာတဲ့အချိန်ကိုတိုင်းတာပါတယ်တိုင်းတာရရှိတဲ့အချိန်ဟာပထမ block K1 block တွေကိုရောက်ပါတယ်ဒီ K1 block ဟာဒီချိန်ချက်လက်ကိုပြည့်မဲ့နဲ့ခက်မှန်းခြေအကွာအဝေးကိုကိုစားပြုတဲ့ signal တစ်ခုအဖြစ်ပြောင်းလဲပေးပါတယ်ဒီအကွာအဝေး signal ကို land force gas motor စီကိုပို့ပေးပါတယ်မော်တာရရှိတဲ့ signal ပေါ်မူတည်ပြီးတော့မှဒီမှန်ဘလူးကိုအဲ့ဒီတိုင်းတာရရှိတဲ့အကွာအဝေးအတွက်အဆင်ပြေဆုံးအနေအထားတစ်ခုစီရွှေ့ပေးပါတယ်ဒီလိုနည်းနဲ့ပုံရိပ်ဟာမှန်ဘလူးကနေပြီးတော့မှပလင်မော်ကိုရောက်သွားပါတယ်ဒါဟာ open loop control system ဖြစ်ပါတယ်ဘာလို့လဲဆိုတော့ feedback မပါဝင်လို့ပါ
စနစ်ကကွာဝေးကိုတွက်ချက်ပြီးအဲ့တွက်ချက်မှုပေါ်အခြေခံပြီးတော့မှမှန်ဘလူးကိုရွှေ့ပေးပါတယ်။ဒါပေမဲ့ဖလင်မော်ကပုံရိပ်ကတကယ်ပဲရှင်းနေလားဆိုတာကိုပြန်စစ်ဆေးခြင်းမရှိပါဘူး။ဖလင်မော်ကပုံရိပ်ရဲ့ကြည်လင်ပြတ်သားမှုကိုတိုင်းတာပြီးတော့မှအဲ့ဒီအချက်လက်ကိုထပ်ပြီးချိန်ညှိမှုတွေလုပ်ဖို့ control system စီပြန်ပို့ပေးတဲ့စင်ဆာလည်းမရှိပါဘူး။ဒီလို open loop auto focus စနစ်မျိုးဟာရိုးရှင်းပေမဲ့အားနည်းချက်တွေရှိပါတယ်။တိကျမှုဟာကွာဝေးတိုင်းတာမှုနဲ့မော်တာရဲ့တိကျမှုပေါ်မှာပဲအများကြီးမူတည်ပါတယ်။ဒီစိတ်ပိုင်းတွေမှာမှားယွင်းနေရှိရင်ပုံရိပ်ဝါသွားနိုင်ပါတယ်။ပြင်ပအနှောက်အယှက်တွေကိုထိန်းညှိနိုင်စွမ်းမရှိပါဘူး။ဥပမာကွာဝေးတိုင်းတာပြီးရင်တော့ပြစ်မှတ်ကနည်းနည်းရွေ့သွားရင်မှန်ဘလူးရဲ့အနေအထားကအကောင်းဆုံးမဟုတ်နိုင်တော့ပါဘူး။ဒီစလိုက်ကတော့လူရည်ပြားပူချိန်ကိုထိန်းညှိရဲ့ချွေးထွက်စနစ်ရဲ့ရိုးရှင်းတဲ့ block diagram ကိုဆွဲခိုင်းတဲ့လေ့ကျင့်ခန်းပဲဖြစ်ပါတယ်။ဒါက feedback ပါတဲ့ထိန်းချုပ်မှုစနစ်ရဲ့ဥပမာတစ်ခုပဲဖြစ်ပါတယ်။ပုံမှန်ပါဝင်တဲ့အစိတ်ပိုင်းတွေရဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေကိုရှင်းပြပေးပါမယ်။ normal skin temperature ဒါကလူခန္ဓာကိုယ်ရဲ့ပုံမှန်ရှိတဲ့အရည်ပြားပူချိန်ပါ။ semi point ဒီစဝိုင်းလေးကပုံမှန်အရည်ပြားအပူချိန် normal skin temperature နဲ့တကယ်လက်ရှိအရည်ပြားအပူချိန် actual skin temperature ကိုနှိုင်းယှဉ်ပါတယ်။ nervous system ဒါကerror signal ကိုလက်ခံရယူပြီးချွေးကလင်းတွေကိုဘယ်လိုလုပ်ရမလဲဆိုတဲ့ညွှန်ကြားချက် signal ကိုပို့ပေးပါတယ်။အုံနောက်နဲ့အာယုံကြောတွေကဒီနေရာမှာအဓိကလှုပ်ဆောင်ပါတယ်။ sweet glands အာယုံကြောစနစ်ရဲ့ညွှန်ကြားချက်အတိုင်းချွေးကိုထုတ်လွှတ်ပါတယ်။ skin ဒါကကိုထိန်းချုပ်ခြင်းနဲ့အစိတ်ပိုင်းဖြစ်ပါတယ်။ချွေးထွက်ခြင်းရဲ့အကျိုးဆက်အနေနဲ့အရည်ပြားရဲ့အပူချိန်ပြောင်းလဲသွားပါတယ်။ actual skin temperature ဒါကတကယ်လက်ရှိတိုင်းတာရတဲ့အရည်ပြားအပူချိန်ပါ။ feedback loop တကယ်အရည်ပြားပူချိန်ကိုအာယုံခံကိရိယာတွေကတိုင်းတာပြီးအာယုံကြောစနစ်စီကိုပြန်ပို့ပေးပါတယ်။အာယုံကြောစနစ်ကဒီအချက်လက်ကိုအသုံးပြုပြီးတော့မှချွေးထွက်နှုန်းကိုထပ်မံညှိနှိုင်းပါတယ်။ချုပ်အားဖြင့်ပြောရရင်တော့လူခန္ဓာကိုယ်ဟာအရည်ပြားပူချိန်ကိုပုံမှန်တိုင်းထိန်းထားဖို့အတွက် feedback စနစ်ကိုအသုံးပြုပါတယ်။အရည်ပြားပူချိန်များလာရင်အာယုံကြောစနစ်ကချွေးကလင်းတွေကိုချွေးထုတ်ဖို့ညွှန်ကြားတယ်။ချွေးတွေအငွေ့ပြန်တဲ့အခါအရည်ပြားအေးသွားတယ်။အေးသွားတဲ့အခါမှာအာယုံကြောစနစ်ကချွေးထွက်နှုန်းကိုလျှော့ချပါတယ်။ဒီလို feedback ကြောင့်ရေပြားပုံချိန်ဟာပုံမှန်တိုင်းတာအတွင်းမှာရှိနေနိုင်ပါတယ်။ခုဆက်လုပ်ရမယ့်လေ့ကျင့်ခန်းကတော့ရင်မောင်းတဦးကကားရဲ့အရှိန်ကိုသတ်မှတ်ထားတဲ့အတိုင်းတာမှာထိန်းသိမ်းမှုအသုံးပြုတဲ့ control system ရဲ့ block diagram ကိုဆွဲခိုင်းထားတာပဲဖြစ်ပါတယ်။ဒါကလည်း close loop ထိန်းချုပ်မှုစနစ်ရဲ့ဥပမာတစ်ခုပဲဖြစ်ပါတယ်။ desire speed ဒါကရင်မောင်းကလိုချင်တဲ့ကားရဲ့အရှိန်နှုန်းမှာဥပမာတနာရီကီလိုမီတာ60နဲ့မောင်းချင်တာဒီလိုမျိုးပေါ့နော်။ semi point ဒီစဝိုင်းလေးကရင်မောင်းရဲ့လိုချင်တဲ့အချိန် desire speed နဲ့တကယ်ကားရဲ့လက်ရှိအရှိန် actual speed ကိုနှိုင်းယှဉ်ပါတယ်။ driver သူကကြတော့ဒီ error signal ကိုလက်ခံရယူပြီးတော့မှကားရဲ့အရှိန်ကိုလိုချင်တဲ့အတိုင်းတာရအောင်ဘာလုပ်ရမလဲဆိုတဲ့ဆုံးဖြတ်ချက်ကိုချပါတယ်။ clutch brake gear accelerator ဒါတွေကရင်မောင်းရဲ့ညွှန်ကြားချက်အတိုင်းကားရဲ့အရှိန်ကိုပြောင်းလဲဖို့လှုံ့ဆော်ပေးတဲ့ယန္တရားတွေပါ။အရှိန်မြင့်ဆက်ကိုနင်းခြင်း brake ကိုဖမ်းခြင်းဂီယာပြောင်းခြင်းစတာတွေပါဝင်ပါတယ်။ကားသူကတော့ထိန်းချုပ်တဲ့ system ရဲ့အစိတ်ပိုင်းပဲဖြစ်ပါတယ်။ကားရဲ့ engine စွမ်းအားနဲ့ခုခံအားတွေပေါ်မူတည်ပြီးတော့မှအရှိန်အားပြောင်းလဲသွားပါတယ်။ actual speed ဒါကတကယ်ကားရဲ့လက်ရှိတိုင်းတာရတဲ့အရှိန်နှုန်းပါ။ speedometer သူကတော့ကားရဲ့လက်ရှိအရှိန်ကိုတိုင်းတာပြီးတော့မှရင်မောင်းကိုပြပါတယ်။ရင်မောင်းကဒီအချက်လက်ကိုကြည့်ပြီးတော့မှလိုချင်တဲ့အရှိန်နဲ့တူညီမှုရှိမရှိကိုသိရှိရပါတယ်။ speedometer ကနေ primary feedback signal ကိုထုတ်ပေးပါတယ်။ချုံအားဖြင့်ပြောရရင်တော့ရင်မောင်းဟာ speedometer ကိုကြည့်ပြီးတော့မှလိုချင်တဲ့အရှိန်နဲ့ကားရဲ့တကယ်အရှိန်ကိုနှိုင်းယှဉ်ပါတယ်။အရှိန်ကွာခြားမှု error ရှိခဲ့ရင်တော့အရှိန်မြင့်ဆက်ကိုနင်းခြင်း brake ကိုဖမ်းခြင်းဒါမှမဟုတ်ဂီယာပြောင်းခြင်းစတဲ့လှုပ်ဆောင်ချက်တွေနဲ့ကားရဲ့အရှိန်ကိုပြန်လည်ပြုပြင်ပါတယ်။လိုချင်တဲ့အရှိန်ရောက်တဲ့အထိတုံ့ပြန်မှုစနစ်ကအလုပ်လုပ်နေမှာပဲဖြစ်ပါတယ်။ဒီ slide မှာပြထားတဲ့လေ့ကျင့်ခန်းကတော့ရွက်လီတစည်းရွက်လွှင့်တဲ့လုပ်ငန်းစဉ်ကိုထိန်းချုပ်တဲ့ system ရဲ့ block diagram ကိုဆွဲခိုင်းခြင်းပဲဖြစ်ပါတယ်။ဒါကလည်း closed loop control system တစ်ခုပဲဖြစ်ပြီးတော့မှရွက်လွှင့်သူရဲ့ဆုံးဖြတ်ချက်နဲ့လှုပ်ဆောင်ချက်တွေဒီ system မှာပါဝင်ပါတယ်။ desire safe direction
ဒါကရွက်တိုက်သူကလိုချင်တဲ့ရွက်လီရဲ့ဥတီယာပါလေတိုင်နှုံးနဲ့တခြားပြိုင်မဲ့ရွက်လီတွေရဲ့အနေအထားကိုကြည့်ပြီးရွက်လက်နဲ့သူကဘယ်ကိုသွားချင်လဲဆိုတာကိုဆုံးဖြတ်ပါတယ်ဆမ်မီ point ကတော့ဒီလိုချင်တဲ့ရွက်လီရဲ့ဥတီယာနဲ့တကယ်ရွက်လီရဲ့ဥတီယာကိုနှိုင်းယှဉ်ပါတယ်tradition ဆိုတာကတော့ဒါရွက်လွတ်နေသူပါ error signal နဲ့လေရဲ့ဥတီယာပြောင်းလဲမှုအချက်လက်တွေကိုအသုံးပြုပြီးတော့မှရွက်လေကိုဘယ်လိုထိန်းချုပ်ရမယ်ဆိုတဲ့အဆုံးဖြတ်ချက်ကိုချပါတယ်ဘယ်ချိန်မှာရွက်ကိုလှည့်မလဲဘယ်ကိုဥတီမလဲစတာတွေကိုဆုံးဖြတ်ပါတယ် Rudolph and says ဒါကရွက်တိုက်သူရဲ့ညွှန်ကြားချက်အတိုင်းရွက်လေရဲ့ဥတီယာကိုပြောင်းလဲဖို့လှုံ့ဆော်ပြီးတဲ့ရန်နေရာတွေပါ say ဖို့ဒါကတော့ထိန်းချုပ်ခြင်းနဲ့ဒီအစိပ်ပိုင်းပဲဖြစ်ပါတယ်စတီယာရင်နဲ့ရွက်ရဲ့အနေထားပေါ်မူတည်ပြီးတော့မှရွက်လေရဲ့တကယ်ဥတီယာပြောင်းလဲသွားပါတယ် accuracy force direction ဒါကတကယ်ရွက်လေရဲ့လက်ရှိသွားနေတဲ့ဥတီယာပါ compass သူကတော့ရွက်လေရဲ့လက်ရှိဥတီယာကိုတိုင်းတာပြီးရွက်လွင့်သူကိုပြပါတယ်ရွက်လွင့်သူကဒီချက်လက်ကိုကြည့်ပြီးတော့မှလိုချင်တဲ့ဥတီယာနဲ့တူညီမှုရှိမရှိကိုသိရှိရပါတယ်ဒါအပြင်လေရဲ့ဥတီယာပြောင်းလဲမှုကိုလည်းသတိပြုမိပါတယ်ဒီရွက်တိုက်တဲ့လုပ်ငန်းစဉ်ကိုခြုံငုံပြောရမယ်ဆိုရင်တော့လေရဲ့ဥတီယာပြောင်းလဲလာတဲ့အခါမှာရွက်လွင့်သူကလိုချင်တဲ့ဥတီယာနဲ့ရွက်လေရဲ့တကယ်ဥတီယာကွာခြားနေတာကိုသိရှိပါတယ်ဒီ error ကိုအသုံးပြုပြီးဘယ်ချိန်မှာရွက်ကိုလှည့်မယ်ဆိုတဲ့ဆုံးဖြတ်ချက်ကိုချပါတယ်ပြီးတဲ့အခါမှာစတီယာရင်နဲ့ရွက်တွေကိုလိုအပ်တယ်လို့ထိန်းချုပ်ပြီးတော့မှရွက်လေကိုလိုချင်တဲ့ဥတီယာကိုရောက်အောင်လှုံ့ဆော်ပါတယ်တကယ်ရွက်လေရဲ့ဥတီယာပြောင်းလဲသွားတာကို compass ကနေတစ်ဆင့်ပြန်သိရှိပြီးတော့မှလိုအပ်တယ်လို့ထပ်မံထိန်းချုပ်ညှိနှိုင်းပါတယ်ဒါက feedback ပါဝင်တဲ့ထိန်းချုပ်မှုစနစ်ရဲ့လှုံ့ဆော်မှုတစ်ခုပဲဖြစ်ပါတယ်နောက်ထပ်လေ့ကျင့်ခန်းတစ်ခုကတော့စီးပွားရေးရဲ့အခြေခံသဘောတရားဖြစ်တဲ့ supply and demand နေရာမှာကို feedback control system တစ်ခုအနေနဲ့ဘယ်လိုအဓိပ္ပာယ်ဖွင့်နိုင်လဲဆိုတာကိုရှင်းပြခိုင်းထားတယ်လေ့ကျင့်ခန်းတစ်ခုပါဒီသဘောတရားကို block diagram နဲ့ဖြည့်ပေးရမှာပဲဖြစ်ပါတယ် I equals 0 market price fluctuation ဒါကကိုလိုချင်တဲ့ဈေးနှုန်းရဲ့တည်ငြိမ်မှုအဆင့်မှာဈေးနှုန်းပြောင်းလဲမရှိတာကိုရည်ညွှန်းတဲ့အတွက်0နဲ့ကိုစားပြုပါတယ်ဒီ system ရဲ့ရည်မှန်းချက်ကတော့ဈေးနှုန်းကိုငြိမ်အောင်ထိန်းထားဖို့ပဲဖြစ်ပါတယ် Summing point ကတော့လိုချင်တဲ့ဈေးနှုန်းတည်ငြိမ်မှုဒီ0နဲ့တကယ်လက်ရှိဈေးနှုန်း actual market price ရဲ့ပြောင်းလဲနှုန်းတွေကိုသူကနှိုင်းယှဉ်ပါတယ် pricer ကဈေးနှုန်းအပြောင်းလဲ error ကိုလက်ခံရယူပြီးတော့မှ market ကိုတက်ရောက်စေမယ် manipulated variable m ကိုထုတ်ပေးပါတယ် market ကရောင်းလို့အား supply နဲ့ဝယ်လို့အား demand ရဲ့အပြန်အလှန်တက်ရောက်မှုတွေကြောင့်တကယ်ဈေးနှုန်း actual market price ဖြစ်ပေါ်လာပါတယ် actual market price ဒါကဈေးကွက်မှာတကယ်ဖြစ်ပေါ်နေတဲ့လက်ရှိပစ္စည်းရဲ့ရောင်းဈေးပါ feedback loop b1 equals supply actual market price မြင့်တက်လာရင်ရောင်းသူတွေကပို့ပြီးတော့မှရောင်းချင်လာပြီးတော့မှရောင်းလို့အားတိုးနိုင်လာပါတယ်ဒါဟာ positive feedback သဘောမျိုးဖြစ်ပါတယ်ရောင်းဈေးပါ feedback loop b2 equal demand actual market price မြင့်တက်လာရင်ဝယ်သူတွေကဝယ်လို့အားလျော့နေသွားနိုင်ပါတယ်ဈေးနှုန်းကျဆင်းသွားရင်ဝယ်လို့အားတိုးလာနိုင်ပါတယ်ဒါက negative feedback သဘောမျိုးဖြစ်ပါတယ်ဈေးကွက်မှာဖြစ်ပေါ်နေတဲ့ရောင်းလို့အားနဲ့ဝယ်လို့အားတွေဟာ summing point မှာတက်ရောက်မှုရှိပြီး error e ကိုပြောင်းလဲစေပါတယ်ဒီစနစ်အလုပ်လုပ်ပုံကိုခြုံငုံပြောရမယ်ဆိုရင်တော့ဈေးကွက်မှာဈေးနှုန်းဟာအမြဲတမ်းတည်ငြိမ်နေဖို့ခက်ခဲပါတယ်ရောင်းလို့အားနဲ့ဝယ်လို့အားချိန်တွေပြောင်းလဲလာတာနဲ့အမျှဈေးနှုန်းဟာလည်းအတက်အကျဖြစ်ပေါ်နိုင်ပါတယ်ဥပမာအားဖြင့်ဝယ်လို့အားများပြီးရောင်းလို့အားနည်းသွားရင်ပစ္စည်းရှားပါလာပြီးတော့ဈေးနှုန်းမြင့်တက်လာနိုင်ပါတယ်ဒီအခြေအားလိုချင်တဲ့တည်ငြိမ်တဲ့ဈေးနှုန်း0နဲ့တကယ်ဈေးနှုန်း actual market price ဒီကြားမှာကွာခြားသွားတဲ့ error e ကိုဖြစ်ပေါ်စေပါတယ်ဒီအတွက်ထိန်းချုပ်မှုလှုပ်ဆောင်မှုဆိုရင်ဈေးနှုန်းမြင့်တက်လာတာကိုတုံ့ပြန်တဲ့အနေနဲ့ရောင်းသူတွေကပို့ပြီးတော့မှထုတ်လုပ်ရောင်းချနိုင်ပါတယ်ဝယ်သူတွေကတော့ဈေးနှုန်းမြင့်ဝယ်လိုအားလျှော့ချနိုင်ပါတယ်ဒီလှုပ်ဆောင်ချက်တွေဟာဈေးကွက်ထဲမှာရောင်းလိုအားနဲ့ဝယ်လိုအားကိုပြောင်းလဲစေပြီးဈေးနှုန်းကိုပြန်လည်တည်ငြိမ်အောင်စ조사ပါတယ်တကယ်ဈေးနှုန်းပြောင်းလဲသွားတာဟာရောင်းလိုအားနဲ့ဝယ်လိုအားကိုပြန်လည်တက်ရောက်စေပါတယ်ဈေးနှုန်းမြင့်ရင်ဝယ်လိုအားကျဆင်းပြီးရောင်းလိုအားတိုးလာတာမျိုး negative feedback ကြောင့်ဈေးနှုန်းကအတက်ဘက်ကိုဆက်မသွားပဲတည်ငြိမ်တဲ့အနေအထားကိုပြန်ရောက်ဖို့ကြိုးစားပါတယ်။ဒါကြောင့် supply and demand နေရာမှာဈေးနှုန်းကိုတည်ငြိမ်တဲ့အနေအထားမှာထိန်းထားဖို့ကြိုးစားတဲ့ feedback control system တစ်ခုဖြစ်တယ်လို့ဆိုနိုင်ပါတယ်။နောက်ဆုံးလောက်ခိုင်းမယ်လေ့ကျင့်ခန်းကတော့
တာမန်လမ်းဆောင်မီးပွိုင် ordinary traffic signal ရဲ့လောက်ဆောင်ပုံအကြောင်းပါ Question A က explain the operation of ordinary traffic signal which control automobile traffic at roadway intersection တာမန်လမ်းဆောင်မီးပွိုင်ရဲ့ရင်သွားလာထိန်းချုပ်ပုံကိုရှင်းပြခိုင်းပါတယ်ဒီမေးခွန်းကိုဖြေရရင်တော့တာမန်လမ်းဆောင်မီးပွိုင်နေဟာအချိန်သတ်မှတ်ထားတဲ့အတိုင်းအနီနဲ့အစိမ်းရောင်ကိုတစ်လှည့်စီပြောင်းလဲပြီးရင်သွားလာကိုထိန်းချုပ်ပါတယ် Question B က why are they open loop control system သူတို့တွေကတဲ့ဘာကြောင့် open loop control system တွေဖြစ်တာလဲတဲ့ဒီတာမန်လမ်းဆောင်မီးပွိုင်အများစုက open loop control system တွေပဲဖြစ်တာပါဘာကြောင့်လဲဆိုရင်သူတို့ဟာတကယ်ရင်သွားလာပမာဏကိုတိုင်းတာပြီးမီးပွိုင်ရဲ့အချိန်ကိုအလိုလျောက်ပြောင်းလဲခြင်းမရှိပါဘူးအရင်ကသတ်မှတ်ထားတဲ့အချိန်တိုင်းပဲအနီနဲ့အစိမ်းရောင်ကိုပြောင်းလဲပါတယ်တကယ်ရင်သွားလာအချိန်နဲ့ဥပမာတစ်ဖက်လမ်းမှာကားအရန်ကျက်နေတာမျိုးပေါ့နော်ဒါမျိုးတွေကိုသူတို့ကထည့်မစဉ်းစားပါဘူး Question C How can traffic be controlled more efficiently ရင်သွားလာကိုတဲ့ဘယ်လိုပိုပြီးထိရောက်စွာထိန်းချုပ်နိုင်မလဲတဲ့ရင်သွားလာကိုပိုပြီးထိရောက်စွာထိန်းချုပ်နိုင်မှုအတွက်ဆိုရင်တော့ closed loop control system ကိုအသုံးပြုနိုင်ပါတယ်ဒီလိုစနစ်တွေမှာအလုပ်လုပ်ပုံကတော့လမ်းမကြီးတစ်ခုချင်းစီမှာရင်သွားလာပမာဏကိုစင်ဆာနဲ့အချိန်နဲ့တပြေးညီတိုင်းတာတယ်တိုင်းတာရရှိတဲ့အချက်လက်တွေကိုအသုံးပြုပြီးတော့မှမီးပွားရဲ့အနီနဲ့အစိမ်းရောင်ကြခြင်းတွေကိုအလိုလျောက်ချိန်ညှိပါတယ်ရင်သွားလာများတဲ့လမ်းကိုအစိမ်းရောင်ပူကြကြပေးပြီးတော့မှနည်းတဲ့လမ်းကိုအချိန်တူတူပဲပေးပါတယ်လမ်းကြောင်းတစ်ခုမှာလမ်းကြောပိတ်ဆို့မှုဖြစ်ပေါ်နေရင်အဲ့ဒီလမ်းကိုအစိမ်းရောင်ပူကြကြပေးပြီးတော့မှရင်ကြောကိုရှင်းလင်းပေးတာမျိုးတွေပဲဖြစ်ပါတယ် Question D ကတော့ why is the system or question C closed loop တဲ့အဲ့တော့ဒီစိတ်မှာဖော်ပြခဲ့တဲ့စနစ်ကတဲ့ဘာကြောင့်လမ်းပိတ်စနစ်ဖြစ်တာလဲတဲ့close loop ဖြစ်တာလဲပေါ့နော်အဲ့တော့ question C မှာပြောထားတဲ့ရင်သွားလာထိန်းချုပ်မှုစနစ်ဟာ close loop control system ဖြစ်ပါတယ်ဘာကြောင့်လဲဆိုရင်တကယ်ရင်သွားလာပမာဏရဲ့အောက်ပုတ်ကို sensor တွေနဲ့တိုင်းတာတယ်တိုင်းတာရရှိတဲ့အချက်လက်တွေကိုမူလရည်မှန်းထားတဲ့ရင်သွားလာအခြေအနေနဲ့နှိုင်းယှဉ်ပါတယ်အဲ့ဒီနှိုင်းယှဉ်မှုရဲ့ရလဒ်ကိုအသုံးပြုပြီးတော့မှမီးပွားရဲ့အချိန်ကိုအလိုလျောက်ပြောင်းလဲပါတယ်မီးပွားရဲ့အချိန်ပြောင်းလဲမှုကြောင့်ရင်သွားလာပမာဏပြောင်းလဲသွားပြီးတော့မှအဲ့ဒီပြောင်းလဲမှုကိုနောက်တစ်ချိန်ပြန်တိုင်းတာပြီးတော့မှထိန်းချုပ်မှုလုပ်ငန်းစဉ်ကိုတုံ့ပြန်ပါတယ်ဒီလိုအောက်ပုတ်ကိုတိုင်းတာပြီးထိန်းချုပ်မှုကိုပြန်လည်ချိန်ညှိပြီးတဲ့လုပ်ငန်းစဉ်ပါဝင်တဲ့အတွက် question C ရဲ့စနစ်ဟာ closed loop control system ပဲဖြစ်ပါတယ်ဒီတစ်ပတ်မှာသင်ကြားခဲ့တဲ့သင်ခန်းစာတွေကိုလေ့လာခြင်းအပြင် control system ရဲ့သဘောတရားတွေကိုပိုပြီးနားလည်လာမယ်။ဒါ့အပြင် control system နဲ့ပတ်သက်တဲ့ပြဿနာတွေကိုလည်းပိုပြီးထိရောက်စွာဖြေရှင်းနိုင်တဲ့စွမ်းရည်တွေတိုးတက်လာမယ်။ block diagram တွေကိုအသုံးပြုခြင်းအပြင် control system အကြောင်းဆွေးနွေးတဲ့အခါမှာပါဝင်တဲ့သူတွေသူတို့ကြားကဆက်သွယ်မှုတွေကိုပိုပြီးရှင်းရှင်းလင်းလင်းသိလာမယ်။ဒီသင်ခန်းစာမှာသင်ယူခဲ့တဲ့အခြေခံသဘောတရားတွေနဲ့နည်းလမ်းတွေကိုအသုံးပြုပြီးတော့မှနောက်ထပ် control system အသစ်တွေနဲ့ပတ်သက်တဲ့ပြဿနာတွေကိုလည်းပိုပြီးလွယ်လွယ်ကူကူနဲ့ထိရောက်စွာဂိုင်းတွေဖြေရှင်းနိုင်တဲ့စွမ်းရည်ရရှိလာနိုင်စေမှာပဲဖြစ်ပါတယ်။ကျေးဇူးများကြီးတင်ပါတယ်ရှင်။